နာစတဲ့သဘောတရားတွေသူပြောနေတဲ့သူတွေရဲ့အလယ်မှာနေတဲ့သူမှန်သမျှဘယ်သူမှအန္တရာယ်ကင်းတယ်ဆိုတာမရှိဘူးကိုရှားဖွေးပိုင်ဆိုင်ထားတယ်လို့ထင်တဲ့ကာမဂုဏ်တရားတွေဟာလည်းရန်သူမျိုး၅ပါးနဲ့အမြဲတမ်းဆက်ဆံနေရတယ်လုံလုံကြုံကြုံသိမ်းထားလဲခိုးတဲ့ဝတ်တဲ့သူနဲ့တွေ့ချင်းတွေ့မယ်တရားမျှတစွာရထားလဲမတော်မတရားအပိုင်လိုချင်လို့လူယူသွားတာမျိုးလဲကြုံရတတ်တယ်ဘာမှအဆိုးမရပဲနဲ့ကိုယ့်လက်ထက်မှာရှိပေမဲ့ကိုမပိုင်တဲ့အရာဖြစ်နေတာမျိုးတွေအများကြီးကြုံရတတ်တယ်လူဆိုတာကတော့ကိုယ်ချွေကိုယ်သွေးနဲ့ရင်းနှီးထားတဲ့အရာကိုတယောက်တည်းပဲအပြည့်အဝခံစားသုံးဆောင်ကျင်တာပဲဒါပေမဲ့လောကတဘာဝကတချို့မှာအဲ့ဒီလိုကံမပေးကြဘူးရှာသမျှသူများကိုပေးဖို့အတွက်ဖြစ်နေတာမျိုးတွေရှိတယ်လောကဓာတ်အင်မတန်ကျမ်းတယ်ကိုရှာဖွေစုဆောင်ပေမဲ့ကိုရှာဖွေစုဆောင်ထားသောနေရာမှာကိုနေခွင့်မရဘူးကိုရှာဖွေစုဆောင်ထားသောစီးစဉ်ကိုသုံးဆွဲခွင့်မရဘူးတပါးသူသုံးဆွဲဖို့တပါးသူနေထိုင်ဖို့အဲ့ဒီလိုမျိုးဝစ်ကြွေးကြီးကြီးနဲ့ပေးဆက်နေရတဲ့သူမျိုးတွေလည်းရှိတယ်ဒီဘဝလေးရလာတဲ့အခါမှာလူဆိုတာဘဝတစ်ခုရရင်ကြိုးစားရမှာဓမ္မတာကိုအောင်မြင်မှုအတွက်ကိုကြိုးစားရမှာဓမ္မတာကိုအန္တရာယ်ကင်းမှုအတွက်ကိုကြိုးစားရမှာဓမ္မတာဒါပေမဲ့တချို့သောသူတွေမှာလောကရန်ကျမ်းတဲ့အတွက်ကြောင့်မလို့ဝစ်ကြွေးပါလာတယ်ပဲပြောသူနဲ့ပတ်သက်တဲ့သူတွေရဲ့မသိတတ်မှုနားမလည်မှုရက်စက်မှုကြောင့်ပဲပြောခိုင်းရက်ကြတယ်သုံးရက်ကြတယ်အာမနာတတ်ကြဘူးမသိတတ်ကြဘူးဒီတော့ပင်ကိုဘဝအတွက်ကြိုးစားပါတယ်ဆိုတဲ့နေရာမှာတော့စိတ်သောကများစွာနဲ့ရင်ဆိုင်ပြီးမှကြိုးစားရှာဖွေစုဆောင်းရတဲ့သူရဲ့ဒုက္ခဟာသူ့အနားမှာရှိတဲ့သူရဲ့မသိတတ်ခြင်းနားမလည်ခြင်းရက်ဆက်ခြင်းဆိုတဲ့တရားနဲ့ပေါင်းလိုက်တဲ့အခါမှာဆက်ပြီးအသက်ရှင်စရာအကြောင်းပြချက်တောင်မရှိဖြစ်သွားကြတယ်အဲဒီလိုဘဝချမ်းမျိုးတွေဝစ်ကြွေးကြီးကြီးတွေရှိကြသလိုပဲကိုသွားတဲ့လမ်းခရီးမဖြောင့်အောင်လို့ဖြက်လို့ဖြက်စီးလုပ်တဲ့လောကထဲမှာနေရတဲ့သူဘယ်အရာကိုမှထားလို့မလုံခြုံတဲ့သူဘဝဒီအေးနေလို့မရကိုအိတ်ချင်တဲ့အချိန်မှာအိတ်လို့မရစားချင်တဲ့အချိန်မှာစားလို့မရထိုင်ချင်တဲ့အချိန်မှာထိုင်လို့မရတောက်လျှောက်မတ်တပ်ပဲနေရတဲ့သူမျိုးများတောက်လျှောက်ထိုင်ပြီးတော့ပဲအလုပ်လုပ်နေရတဲ့သူမျိုးများခန္ဓာကိုယ်ပြင်းပြီးတော့ပင်ပန်းကြီးစွာတမင်တလုပ်ဖြစ်ဖို့ကြိုးစားနေရတဲ့သူများကြိုးစားသလောက်ထိုက်တန်စွာလည်းမရကြဘူးအခြေအနေအကြောင်းအနေအထားမျိုးစုံကကိုယ့်ကိုဆင်းရဲသည့်ထက်ဆင်းရဲသွားအောင်တွန်းပို့နေတယ်လို့မျိုးတွေကြုံရတဲ့သူတွေလည်းရှိတယ်ဒီဘဝဒီဝကြွေးမကုံနိုင်မခန်းနိုင်အောင်ရင်ဆိုင်နေရတဲ့သူတွေရှိတယ်ကိုယ်ကမေတ္တာထားတယ်ကိုယ်ကစိတ်ထားကိုဖြူဖြူစင်စင်ထားတယ်မြတ်စွာဘုရားဟောတဲ့အတွက်ကြောင့်မလို့မေတ္တာတွေပေးတယ်အဲ့မေတ္တာတွေပေးနေရင်လည်းကိုပေးတဲ့ကိုမေတ္တာကိုခံယူတဲ့သူတွေရဲ့အပူပြန်ပေးခြင်းဆိုတာရှိသေးတယ်ဒီလိုအရာတွေကလည်းကြုံနေတဲ့သူတွေကထုတ်မပြောလို့သာမေတ္တာပေးရမယ့်အလုပ်ကိုပေးရမှာမလို့ဆက်ပြီးတော့ပေးသွားကြတာသူ့ရဲ့ပါရမီကိုသူပြည့်စုံအောင်သာဖြည့်သွားတာပေးလိုက်လို့ယူတဲ့သူဥစ္စာစည်းစိမ်ပေးလိုက်လို့ယူသွားတော့သူမေတ္တာပေးလို့မေတ္တာကိုလက်ခံယူတော့သူတံပြန်မေတ္တာမရှိဘူးလို့ညီးကြတာတွေအများကြီးတွေ့ရတယ်ဒါလည်းဝေကြွေးတစ်ခုပါပဲကိုကပေးဆက်ရမယ်သူဘဝကိုရလာတာမလို့ပေးဆက်နေရတယ်လို့သဘောထားရတယ်အယူသမားကတော့လောကမှာအယူဖို့ပဲသူကနားလဲတယ်ဆိုတာကိုယုံကြည်ထားဖို့လိုတယ်ယူတဲ့သူဟာယူပါများတဲ့အတွက်ကြောင့်ယူဖို့ပဲနားလဲတော့တယ်ပြန်ပေးဖို့စိတ်ကူးသူမှမရှိတော့ဘူး
အမြဲတမ်းဘာရမလဲဆိုတဲ့စိတ်နဲ့ကြည်နေမှာအမှန်ပဲဒါကိုနားလည်ရင်ကိုယ့်ဘာသာကိုဆင်ခြင်တုံတရားနဲ့နေထိုင်ဖို့ပဲလိုအပ်တယ်လောကကြီးထဲမှာညီးနေလဲ